ฮียวาลงเบมิงกลาบาเกจันรบดีเนตอมัลลาสชาวยันเนียมันเนปายอัทุตริมยากุจันโอคาลุยินตุเนปัตมาส่งจินเซตต่อมาพิบาร์เรปีมาโนวิดีโอเลรุเลจียามาพิบาร์เรดาสุินโดซาจายาอองปักคูตายตองูเลเตสกังกูตีตุงยาคุมามาโชไตดงเพปิคัตไตไคกาซิควีนกองเตซงปีบูมูอเซนเลเตอายาชิอปาอวีตองกองปีอัฐันดันยายะเลเยนซีปิสซีดีฮุติซียาบาร์เรกองไลเตตะเตนนอตะเตนสกายไทม์ปุตเตลีเมียวโพสิสิตัตตะซวยทาตอเนียเมียวกูดรอนพิบงเจไตไคกาสิควีเลกองเตซงดีฮุติซียาบาร์เรกองไลเตตะเตนนอตะเตนสิกองซีเพ่มาไจดงเบียวฮามูบูมูจีอองโจซูอูซองโตอิงอา60ปาตัพเฟกะอัลันเพียวตองเลเนชะไจดงเบียวฮาสกานตะคูลุงโก KNLA กะติงไปยาชิเดลุติซียาบาร์เรกองไลเตตะเตนนอตะเตนกชิมพีเนลายซาเมียวอันนี้บวนเยบวนตองซิซิตับโยฮากงสคันกู KIA กะติงไปยาชิและเนคเคยาอเมียปยาติงซียาชิปีซิตาเมียตับเป็ดย่อยทับปีเนเดลุติซียาบาร์เรกองไลเดตเตนนอตเตนมะกวยตายเยสจูเมียวคาลายะนี่งาชิไตยินตอยัยคาปูปีเปียนลาตอซิกางาซีโกเปเปอร์ไมซ์ชวยไตไคกาซิควีนกองเตซงดีฮุติซียาบาร์เรกองไลเดตเตนนอตเตนมุนปีเนมดงเมียวเนกมาวัดเนเมเยสคามะเยเมียไลปาลาโตกานะซีไมซวยไตไคกาเยเมียอาลองถั่วปีกานะซีเลนะเคยาเมียเนสิอะตองอะสงเมียติงซียาชิเดโลติซียาบาเรกองไลเดตะตินนอกตะตินปะคูตายปอกตีเนละปะตันดอกด้วยสิบูเยเบียวโซทีเมียเนมีตาซูวิน6อูปิกะคันยะปีเตซงดีฮุติซียาบาเรมัลลา16ยะเนเยมะเนปายทูติริงกะรอเดลอกบาเวကေတာဆိုရင်တော့ရေဘလူးပြောတော်တဲ့စကားကိုတစ်ချက်လုံးနားဆင်ကြည့်ရအောင်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့မက်လာ14ရက်နေ့ဒီနေ့နက်နက်ပေါ့နော်။နက်နက်ပိုင်း7နာရီမိနစ်40လောက်မှာကျွန်တော်တို့ချောင်းတောင်စစ်စည်ရေးခဲကိုကျွန်တော်တို့ရေဘလူးတပ်ဖွဲ့နေပြီးတော့ဝင်ရောက်ပစ်ခတ်တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဝင်ရောက်ပစ်ခတ်ရမှာကျွန်တော်တို့မရှင်ပုံစံမျိုးနဲ့ပဲဒီတိုက်ပွဲကိုပေါ်ဆောင်ပြီးတော့ကျွန်တော်လျှော်ရပြအနေနဲ့ဝင်ပစ်တယ်။ဝင်ပစ်တော့ကျွန်တော်တို့အရင်ဦးတယ်ပေါ့နော်။ကျွန်တော်တို့အရင်ဦးတယ်။ကျွန်တော်တို့အရင်ပစ်ခွေးရတယ်။ပစ်ခွေးရတော့ကားလမ်းပေါ်မှာပဲ၄၅၆ရောက်လောက်ကိုကျွန်တော်တို့ပေါ်ပိုင်းနေနိုင်ပစ်ချနိုင်ခဲ့တယ်။ကျွန်တော်တို့ဆုတ်လမ်းကိုလည်းအကောင်ဆုံးပြန်လဲဆုတ်ခွာခဲ့တဲ့အချိန်မှာကျွန်တော်တို့ဘက်ကတူဦးကဒဏ်ရာရရှိသွားတာဖြစ်ပါတယ်။ကျွန်တော်တို့တူဦးကဟိုကနေအဝေးကနေလှမ်းပစ်လာခဲ့တဲ့ကြီးရောက်လက်မှာဖြေသွားတယ်ပေါ့နော်။ကျွန်တော်ဘက်ကပြောင်းဖြေတယ်။ရန်သူဘက်ကကြတော့2ဦးတည်တယ်လို့ကျွန်တော်ကြားတယ်။2ဦးကြတယ်။ရန်တဲ့4 5ဦးကတော့ရေးမြို့ဆေးရုံပေါ်မှာပဲကြံရပြင်းထန်နေတယ်လို့ကျွန်တော်တို့တရင်အတိအကျတိုင်ကြတာလို့ပေါ့နော်ကျွန်တော်တို့ဒီစစ်စင်ရေးကိုကျွန်တော်တို့ဘလူးနေမဲ့လမ်းစစ်စင်ရေးကိုကျွန်တော်တို့မွန်ပြည်နယ်မှာဒီနေ့မျက်နှာမှာပဲအကောင့်ထဲပေါ်လိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ကနေစပြီးတော့ရက်ကပြတ်မရှိကျွန်တော်တို့တိုက်ပွဲတွေပေါ်ဆောင်သွားဖို့ရှိတယ်ဒီလူတို့အနေနဲ့အသွာလာတွေဆင်ကျင်ပေးကြပါကျွန်တော်တို့လည်းပုံဝင်ပူးပေါင်းပေးကြပါကျွန်တော်တို့အခုထုတ်ပြန်ချက်ကိုပေါ့နော်မြင်တွေ့ပြောလို့ရှိရင်လည်းသွားတာလာတာပျော်တာပါတာတွေကိုရှောင်ကျင်ပေးကြပါလို့ကျွန်တော်ရေဘူးတက်ခွဲနေပြီးတော့မိသားရဲ့ခံပါတယ်ကျွန်တော်တို့တိုက်ပွဲတွေကိုညီမျိုးစုံနဲ့အကောင်းဆုံးဖြစ်အောင်မိုးပြင်းနေတဲ့မှာဆောင်ရွက်သွားမယ်လို့ပြည်သူလူထုကိုဂရိတ္တစာပြုပါတယ်ခင်ဗျာအရေတော်ပေါ့ပါပြီလေးစားတယ်လေးစားတယ်ရေဘူးလို့ဖွင့်မွန်ပြင်းနေလဲစစ်စင်ရေးစားပြီပေါ့ကွာကြိုက်တယ်ကွာကဲနောက်တည်င်းပြည်အနာရှင်ကိုစန့်ကျင်နေတဲ့မြန်မာပြည်သူများနဲ့အတူရှေ့တီမောနိုင်ငံနဲ့ရှေ့တီမောပြည်သူများကပါအတူတကွရှိနေကြောင်းရှေ့တီမောဝန်ကြီးချုပ်ကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။ဩစတြေးလျနိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့မြန်မာအရေးဆွေးနွေးပွဲမှာရှေ့တီမောနိုင်ငံကဥဆောင်တက်ရောက်ခဲ့ပြီးတော့မြန်မာပြည်သူတွေကိုပြောကျင်တာကခင်ဗျားတို့ကြီးပဲမဟုတ်ပါဘူး။ကျွန်တော်တို့ရှေ့တီမောနိုင်ငံနဲ့ပြည်သူတွေကပါခင်ဗျားတို့နဲ့အတူရှိပါတယ်လို့မတ်လ၄ရက်နေ့ကဩစတြေးလျနိုင်ငံမဲဘုံမြို့မှာကျင်းပပြုလုပ်ခဲ့တဲ့မြမအရေးဆွေးနွေးပွဲမှာရှေ့တီမောနိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်သူကပြောဆိုသွားတာဖြစ်ပါတယ်ရှင်။ရှုံးမဲမဲပြီးထင်ရမြင်ရလိုက်ဆွဲချနေပြီလားဆိုတာနဲ့ပတ်သက်ပြီးပြောပြပါစေ။ NASA ကရဲ့ပထမဆုံးဝါဒဖြန့်ချိန်မှုအမှားကတော့ရှမ်းမြောက်တိုက်ပွဲစဉ်တွေမှာစစ်တပ်ကအနိုင်ရဖို့အတွက်ဝါဒဖြန့်နေစစ်လော်ဘီတွေကိုယ်တိုင်မြောက်ပင့်ပြီးတော့အချုပ်ချာအာဏာကိုကာကွယ်တဲ့တိုက်ပွဲပုံစံနဲ့တပ်ထောက်ခံပွဲတွေလုပ်တယ်။ဒါပေမဲ့ရှမ်းမြောက်မှာမြောက်ပိုင်းမဟာမိတ်၃ဘွဲ့ကသာအနိုင်ရခဲ့တယ်။အဲ့ဒီအချိန်မှာပဲ MNDAA ကိုကန့်တပ်ဖွဲ့ဝင်တဦးရဲ့သူတဘောသူဆောင်တဲ့လောက်ရဲ့အမားကိုဘာသာရေးအုံကြွားမှုဖြစ်အောင်လုပ်တယ်။ဒါလည်းမအောင်မြင်ပြန်ဘူး။ရခိုင်မှာတိုက်ပွဲတွေဖြစ်ပြီးစစ်ရှုံးတော့ရန်ကုန်မှာရှိနေတဲ့ရခိုင်ဆိုင်တွေနဲ့ပြည်မကိုရောက်ရှိနေကြတဲ့ရခိုင်လူမျိုးတွေကိုလူမျိုးရေးအရာဖိအားပေးဖို့ဝါဒဖြန့်နေရှုံးမဲမဲပြီးထင်ရမြင်ရအကုန်ဆွဲချနေတယ်ဆိုပေမဲ့ဒုတာဝန်အရေးသုံးပါးကိုဥထိတ်ထားပါတယ်ဆိုတဲ့စစ်တပ်က
တိုင်းရင်းသားစည်းလုံးညီညွတ်မှုပြုတ်ပွဲပြည့်စည်အောင်လုပ်နေတာပါကြောင့်ပါလေအမျိုးသားအကျိုးစီးပွားနဲ့စည်းလုံးညီညွတ်မှုပြည့်ပြားပြီးပြဘောဘဝထိရောက်ရင်တော့ဘသူတိတိငတိမာရင်ပြီးရောဆိုတဲ့အကွက်တွေတုံးနေတာအတော့ကိုယွန်စရာပါအခုဆိုရင်ဖြူးမြို့နယ်မှာဖြစ်ခဲ့တဲ့လူတက်မှုကိုဘာသာရေးပဋိပက္ခဖြစ်အောင်ဖန်တီးနေတဲ့အပြင်ရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်တွေနဲ့ရခိုင်တိုင်းရင်းသားတွေကိုပါပဋိပက္ခဖြစ်အောင်ဖန်တီးနေပါတယ်ရှုံးနေတာတိတာနေတာကိုဖုံးကွယ်ချင်နေတဲ့အပြင်မြင်သမျှလိုက်ဆွဲချနေတာကတော့မြင်မကောင်းချင်အောင်ပါပဲတမရော်သားတွေအနေနဲ့လည်းအမှားအမှန်ခွဲခြားပြီးတော့အမှန်ကိုမြင်အောင်ကြည့်တတ်ဖို့လိုပါလိမ့်မယ်လို့တတိပေးပြောကြားလိုက်ပါရစေရှင်။နောက်ဗီဒီယိုကတော့ PDF တွေကစစ်ခွေးတွေကိုအလင်းဝင်ဖို့ speaker နဲ့ခေါ်နေတဲ့ဗီဒီယိုဖြစ်ပါတယ်နော်။ဟိုမကိုကြီးတွေဟိုမကိုကြီးတွေအေးစေရုံလုံးနဲ့ပူပေါင်းပါလို့ဟုတ်တယ်။ကြားပါလို့ဟိုမကိုကြီးတွေ speaker ကြီးနဲ့နော်ကျွန်တော်တို့နဲ့ပူပေါင်းပါလို့အေးစေအရတူတူတောင်းဝဲလို့ရှစ်ပတ်ပြပါတယ်လို့အမီးကကြက်သားဟာအမီးကကြက်သားလို့ကိုကြီးရေလုံးနေမှာရကိုကြီးဒီကိုရတူတူရသားမယ်လို့ပူပေါင်းပါလို့ဒုံလာပြီဒုံလာတယ်နော်လို့ဒုံလာတယ်နော်လည်းလည်းပဲဆက်သွေးညာနဲ့မဆင်းလေဘာမှမဖြစ်စေနဲ့ဒုံကြီးကိုလည်းရတုတောက်ဖို့အချိန်ကြံသေးတယ်။ကိုကြီးကြားလားကိုကြီး။ကြားတခုခုပြန်ပြောလိုက်ပါ။ဟောမင်းမဆက်သွေးမြောင်းတော့နေသူ။တော့ချမယ်နော်။ဆက်သွေးမြောင်းရပါနေလို့။ညောင်းတူးလို့ပြီးပြီလား။ညောင်းတူးလို့ပြီးပြီလားလို့။ဒုံကြီးကိုတူတူညောင်းတူးကြမယ်လို့ငြိမ်းရတာမြောင်းသားတို့တော့ငါမလိုက်ဘူးနော်ဒုံချပြီနော်ခွေးရေဂူးဆိုင်နော်ခွေးရေဟာတာပဲကွာပြောနေရလားလို့ချားလိုက်ပြီချားလိုက်ပြီအားလေးကမြိုက်ဂူးဆိုင်ဂူးဆိုင်ခွေးခွေးခွေးအော်မျိုးလေးတဲ့ခွေးခွေးအတန်ကြိုင်းအော်ထိပါပြီလားဟေးရွှေထွက်ကြဟုတ်တယ်ဒီတိုင်းမခွေးဥရာကြတတိရှိနော်တို့တော့ဘိုးကြီးကကျွန်တော်ညကြီးကျမတဲ့ရတာကြီးလာပြစ်သွားတယ်။ဒီမျိုးမကြမယ်တော့မျိုးလေကြတာ။အဲ့ဒါမကြတာ။အဲ့ဒါမပြစ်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 မျိုးလေးမိလိုက်အောင်တရင်ပါလေ။ဘိုးအဲ့ဒါချိန်နေတော့ဘိုးကြီးလိမ့်ကြတာကြီး။ကျွန်တော်ညတော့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 ဒီစီစကားပြန်ပြောမယ်။မိုက်တယ်မိုက်တယ်။စောင်းလေးမိုက်တယ်တောင်းလိုက်မပြောပါနဲ့။ဘိုးကြီးဘိုးကြီးတခုပြန်ပြောလေကွာ။ဟဲ့တချင်းတူတူဆိုကြမယ်။အချင်းတူတူဆိုကြမယ်လို့ဒီကတော့ဆိုပြရတယ်။ဟယ်လိုဥပါကူကူကြီးဟယ်လိုဥပါကူကူကြီးဟုတ်လေဒါပေမဲ့ရှေ့တန်းရောက်နေပြီဟုတ်ဘုန်းကြီးနေပါလေဟိုတချင်းနေမောင်းတော့ကြောပိုးကြီးလေးပြင်ပေးမယ်မင်းဘေးနားနေတိုင်မေးတက်လားငါလိုမှာဟိုပြပီကပြပီပြပီတန်ပိတ်ထားတယ်မပြင်းနဲ့လေကွာညီကိုလေးလေကွာမောင်းမောင်းပြောနေတာလို့မပြစ်ချင်းလို့အနမေနာရနောအတိတ်သေးလို့ဟာတာပဲခွေးရေဒုံကြီးကလေအေးစေနေရအောင်လို့အပူပေါင်းပါဟာငိုရင်းနဲ့ပြောပါတကယ်လားလေလေတောင်းမယ်လို့တူတူမသိဘူးလားအမေရမယ်ရမယ်ခွေးချီခွေးချီတောင်းမယ်ဘီရောပြောနော်ဘီတူတူတောင်းမယ်လို့ရတယ်ဘီဘိုးပဲတနိုင်လားတော်လေဘီဘိုးကတနိုင်လားလို့ခွေးရိုးလို့တော့လာတာမရဘူးလို့ဝင်ကြလာလို့လုတ်လေမောင်းတဲ့ကြိုးပုတ်လေးပြင်ပေးမယ်လုတ်လိုက်ဟိုတချင်းကခြေတန်းထွက်ချိန်နီးလာတော့လေလုတ်လေညမတက်တီကဘာတီအောင်လာတို့တိုက်ရမယ်ခပိုင်းနီးလေအစားမင်းဆိုလိုက်သူရှင်ကလေးတကယ်ပဲဆိုအဲတချင်းတူတူဆိုကြမယ်လို့သူရှင်ကလေးတကယ်ပဲဆိုကြခြင်းနေညမတက်တီကဘာတီအောင်လာတို့တိုက်ရမယ်ဟေးကိုကြီးရှင်လိုက်ဆိုလို့ကိုကြီးကိုကြီးကြားလာလို့နေတချင်းသူများလိုက်ဆိုကြနေမှာရလိုက်တာသူရှင်ကလေးတကယ်ပဲဆုံးပြခြင်းနဲ့ညမတတိကဘာတရားငါတို့တိုက်ကြမယ်ဟေးဘာလို့ရလဲဘယ်လိုရလဲလို့နော်အဲ့ဟာမေးစပါโอเคနောက်ဗီဒီယိုတော့ concentrate ထားတယ်နော်ဟမချောစချောနော်
นี่แหละมาอุนอเลี้ยงวินเจอสุดชอบชอบเวลาผิวทองเลยคุยเลยบ่เนาะคุณอาจจะนอตรีมผิวเลยหาบ่เนาะစတန်ဒါအမီတွေကတော့အပြုတ်နဲ့လောက်ရတော့တခြားစီပဲเนาะတစ်ချက်လောက်သူတို့ခေါင်းဆောင်တွေကိုပြုတ်ခန့်ကျုံနေเนาะဇိုမီလုံတော့ချက်ပြီးမြောင်းလိုက်တော့တစ်ချက်လောက်ပြန်ပြောပါဦးเนาะစတန်ဒါအမီဘာညာလောက်เนาะခွေပြီးဝပီပီဒါဆက်ပေါ့เนาะซัพพอร์ตเสียจี้တွေကျွန်တော်မတေးစခမ်းမကြရဟုတ်လားအခုတော့စာရင်းငတ်ခံရဟွချူရရခွေးပြီးဝပီပီတချူရရအလံဖြိုးထောင်းတချူရရတခြားနိုင်ငံမှာထွက်သွားတော်ရယ်ပတ်စပတ်မလို့ဘူးနော်ခြားနိုင်ငံမှာထွက်ပြီးနေကြတာဟွတချို့ရာစာငတ်ပြမတည်တဲ့လူတွေလည်းများရှိတယ်เนาะဟုတ်ပါသေးလားခေါ့ဒီခိုင်မှာဆိုရင်တော့စာငတ်ချက်ပြမတည်နေကြဟုတ်လား KIA KNU ပြန်ချရင်တော့ AA ချရင်တော့ခံပြီးပေါ့ကွာခံပြီးပေါ့ခွေးသားတွေခံပြီးชิมบีเนี่ยมาတော့ซิกွေတွေတိတ်မရှိတော့ဘူးမြို့ထဲမှာပဲသူတို့ပုံနေကြတာတနာပါတယ်ကွာဒီတော့ပါပဲတုံငင်ချင်းတော့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများကြည့်ကြည့်ပါတယ်ကျမကြီးခုစိတ်ကြပါ I love you all